Okay TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ဘလို့ခေါင်းစဉ်ပေးလို့ပေးရမှမသိတဲ့ Samsung Galaxy M33 ကို review လုပ်ပေးမှာပါဘာဖြစ်လို့ခေါင်းစဉ်ဘလို့တက်အမှမသိဘူးလို့ပြောရလဲဆိုတော့ဒီဖုန်းကဝယ်ဖို့အကြောင်းပြချက်ကောင်းကောင်းရှာလို့မရဘူးဖြစ်နေတို့ပေးရတဲ့ဈေးဟာဖြစ်တဲ့နဲ့ထက်ပိုများနေတယ်လို့လည်းခံစားရတယ်အဲဒါကြောင့်မလို့လေဘလို့ခေါင်းစဉ်ပေးရမှမသိဘူးဖြစ်နေတာထားပါတော့F21 Pro စတိုင်တစ်လွင်ဆာဖီဘီ M33 ကိုကျွန်တော်ဒီဇိုင်းပိုင်းကနေပဲစပြီးတော့ဝေဖန်ကြမယ်ပေါ့နော်သူရဲ့ body က plastic နဲ့ပဲလုပ်ထားတာရိုးရိုးရှင်းရှင်းပဲသူကကင်မရာဘန်းပါမယ်တော်တော်လေးတော့ settle ဖြစ်တယ်တခုမမိုက်တာကင်မရာလေးလုံးဖြစ်နေပြီးတော့နှလုံးက depth sensor နဲ့ macro ဖြစ်နေတာဆိုတော့မထည့်ပေးရင်တော့မှရတယ်ဗျနှလုံးနဲ့တောင်ဖြစ်တယ်ထားပါတော့ကင်မရာဘန်းကကင်မရာလေးလုံးနဲ့တင်ပြည့်နေတာဆိုတော့ထုံးစံတိုင်းပဲ flash me ကအပြင်ကိုထွက်နေတယ်ဒါကတော့ Samsung ကလုံးနေကြကိစ္စပေါ့နော်ဒါကတော့ထူးပြီးတော့ပြောစရာမရှိပါဘူးတခုပြောစရာရှိတာကြတော့ဒီဖုန်းရဲ့ဒီဇိုင်းကတော်တော်ကြီးရိုးရှင်းတယ်ဒါကောင်းတဲ့ဘက်ကပြောတာမဟုတ်ဘူးတော်တော်ပုံတုံးတယ်ပေါ့နော်ရိုးရှင်းတာကိစ္စမရှိဘူးဗျာဒီဖုန်းရဲ့တကယ်ရုပ်ထွက်ကဘလို့ဖြစ်နေတာလဲဆိုတော့သူ့ဈေးနဲ့ပေးရတာတန်တဲ့ဖုန်းလို့မခံစားရဘူးဖြစ်နေတာဒီ Galaxy M33 က9သိန်းဝန်းကျင်ပေးရပါမယ်တကယ်တမ်းခံစားချက်မျိုးမှာ2သိန်း3သိန်းနံဖုန်းလို့လက်ထဲမှာဒါမှမဟုတ်မျက်စိထဲမှာခံစားရတယ်ပေါ့နော်ဒါဒီဖုန်းနဲ့ပတ်သက်ပြီးတော့အဆိုးဆုံးအချက်တွေကတစ်ခုဆိုတော့ M33 ကအမြင်အရတော့ဘလို့မှစိတ်ဝင်စားစရာမကောင်းဘူးဒါပေမဲ့ build quality ကတော့မဆိုးဘူးဒါတော့ Samsung ပြီးတာတယ်လို့ပြောရမှာပေါ့နော်ဖုန်းကတောင်းတောင်းတင်းတင်းရှိတယ် solid ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးရတယ် design နဲ့ build quality မှာပဲသူကကောင်းတာရောမကောင်းတာရောနေတယ်ပေါ့နော် user experience မှာလည်းအဲ့လိုပဲဟိုလိုဒီလိုဖြစ်နေတဲ့အပိုင်းလေးတွေရှိတယ်ဆိုတော့ display ဘက်ကိုဆက်ရအောင်သူ့မှာတုံးထားတဲ့ display က LCD ပြီးတော့ 120Hz လည်းရတယ်အဲ့ဒီကအဆင်ပြေတယ်ဘာမှအဆင်မပြေဘူးလဲဆိုတော့သူ့မှာတုံးထားတဲ့ကောင်က LCD မှာမှ IPS မဟုတ်ဘူး TFT ဆိုတော့ display ရဲ့ viewing angle ကမကောင်းဘူးတိတိတသာဆိုးနေတာသူ့ရဲ့ color tuning ပေါ့နော် Samsung က display နဲ့ပတ်သက်ရင်နာမည်ကြီးတဲ့ company တစ်ခုဗျာ Samsung phone ဆိုလို့ရှိရင် okay display ကောင်းတယ်လို့သတ်မှတ်ထားတဲ့ company တစ်ခုအနေနဲ့ဒီလောက်ညံ့တဲ့ display ကိုထည့်ပေးရတာတော်တော်လေးအံ့ဩစရာကောင်းတယ်သူတို့ရဲ့ brand reputation ကျတာပေါ့ပြောရမယ်ဆိုရင်ဒါ Samsung phone တော့ဟုတ်ရဲ့လားလို့မင်းကထုတ်เสียရမျိုးဖြစ်နေတာပေါ့ဘာလို့လဲဆိုသူ့ရဲ့ display ကအစွန်းတစ်ခုခုဘက်ကိုပို့ပြီးတော့အားတန်တယ်ဥပမာအဖြစ်အစိမ်းတို့အနီတို့အဲ့လိုအကြောင်မျိုးကိုပဲကောင်းကောင်းဆူဆူပြပြပြပေးနိုင်တာမျိုးဖြစ်နေတယ်ကျန်တဲ့အပိုင်းတွေမှာကြာလို့ရှိရင်တော့မွဲချောက်ချောက်ဖြစ်နေတာမျိုး saturation မပြည့်တယ်လို့ပါတစ်ခုခုလိုနေတယ်လို့ခံစားရတယ်ဒါသူနဲ့ရိုက်ထားတဲ့ဓာတ်ပုံတို့ YouTube တို့ကြည့်တဲ့အချိန်မျိုးမှာသိတာတယ်တခုရှိတာကိုက display quality တော်တော်ကောင်းတဲ့ဖုန်းကိုမကိုင်းကြည့်ဘူးမသုံးကြည့်ဘူးဆိုရင်တော့ကျွန်တော်တို့ပြောနေတဲ့ကိစ္စကိုမြင်မိမှာမဟုတ်ဘူးအဲဆိုလို့ရှိရင်တော့ TBH ကဘေးရဒီ Samsung phone ကိုဘာလို့ဖောင်းထုတ်နေလဲမသိဘူးလို့ခံစားရလိမ့်မယ်အဲ့လိုဆိုလို့ရှိရင်လည်းခင်ဗျားလည်းမမှားပါဘူးဒါကြည့်ရတဲ့သူပေါ်မှာပဲမူတည်ပါတယ်ဒီနေ့မှာဗျာပြောချင်တာက Samsung M33 ရဲ့ display ကစာရွက်ပေါ်မှာတော့ကောင်းမယ်မဆိုးတော့ဘူးလို့ထင်ရပေမဲ့အပြင်မှာထင်တယ်လို့ဟုတ်မနေဘူးဆိုတာကိုပြောချင်တာဆို display ဘက်တွိုင်းနေသူ့ရဲ့ကင်မရာအကြောင်းလေးတွေဆက်ပြောအောင်ခုနကပြောသလိုမျိုးပဲနောက်ကျောင်းမှာကင်မရာ၄လုံးပါတယ်အကုန်လုံးကတော့အသုံးမဝင်ဘူးပေါ့နော် main camera က50 megapixel 5 megapixel ultra wide 2 megapixel depth sensor 2 megapixel macro ကင်မရာ quality ကဒီဖုန်းမှာဦးစားပေးထားတဲ့အချက်မဟုတ်တာသိကြတယ်သူ့ရဲ့ကင်မရာထွက်လာတဲ့ပုံတွေအကုန်လုံးကတာမန်ပဲဘာမှမထူးနေတယ်လို့ဘယ်နေရာမှလည်းမကောင်းနေဘူးသူ့ရဲ့ကင်မရာတွေကိုဘယ်လိုကျူးနာလဲဆိုတော့ရောင်တော်များများကိုအပြင်ကထက်နည်းနည်းလေးပိုဆိုအောင်လုပ်ပေးထားတယ်ဆိုတော့ natural တော့တိတ်မဆန်တော့ဘူးပေါ့နော်ဒါပေမဲ့ဆူဆူတက်တောက်လေးတွေတော့ဖြစ်နေတာပေါ့ဒါတချို့တော့ကတော့မကောင်းတဲ့အချက်ဖြစ်ကောင်းဖြစ်နိုင်တယ်ဆိုပေမဲ့ဒါကိုကြိုက်တဲ့သူမျိုးလေးတော့ရှိမှာပါဆိုတော့ပြောတော့ခက်တယ် overall ကတော့ဗျာကင်မရာ quality ကသူ့ဈေးနဲ့ကမရှင်းနဲ့ပေါ့နော်quality အရင်ကြီးတော့မစုံနေဘူးသုံးလို့အဆင်ပြေပါတယ်ဒါပေမဲ့ကင်မရာတွေအများကြီးပါလို့ကင်မရာဦးစားပေးထားတဲ့ဖုန်းလို့တော့မထင်နဲ့ okay ဒါဆိုလို့ရှိရင် design ပြီးပြီ display ပြီးပြီ camera ပြီးပြီ speaker ကြံအောင်မယ် M33 မှာ speaker အောက်မှာတစ်လုံးပဲပါတယ်ပါတဲ့တစ်လုံးကလည်းရင်းကောင်းတဲ့ဟာမဟုတ်နေပြန်ဘူးတချင်းလေးပါလေးဖွင့်နှားထောင်မယ်ဆိုရင်တော့အတန်ကိုအဆုံးထိတင်လိုက်မယ်ဆိုလို့ရှိရင်မကောင်းလို့ခံစားရတာတော်တော်သိတာတယ်မသိရင်ဒီဖုန်းခိုးရပဲတမင်အပြစ်လိုက်ရှာသလိုဖြစ်နေတယ်ဗျာတကယ်တမ်းကတော့သူ့မှာရှိတဲ့
အရှိတိုင်းကိုပဲပြောပြတာ stereo speaker မဖြစ်တာကိုတော့ဘာမှမပြောချင်ဘူးဒါပေမဲ့9သိန်းလောက်ပေးရတဲ့ဖုန်းမှာတစ်လုံးပဲပါတဲ့ speaker ကိုဒီတဲ့နည်းနည်းလေးပိုကောင်းအောင်လုပ်ပေးလိုက်တဲ့တယ်လို့တော့မြင်တယ် okay မှာကောင်းတာတွေနည်းနည်းများသွားပြီလက်ခံပေးလို့ရတဲ့ကောင်းတယ်လို့ပြောလို့ရတဲ့ဟာကသူ့ရဲ့ SoC Exynos 1280ကိုတုံးလာတယ်အဲ့လိုပြောလိုက်တော့မှဒီဖုန်းကိုဝယ်တဲ့နဲ့တစ်ခုတည်းသောအချက်ကဘာလဲဆိုတော့Samsung ရဲ့ A53 အဲ့ဒီကောင်ကိုကြိုက်တယ်Samsung ရဲ့ UI ကိုကြိုက်တယ်သူ့မှာတုံးထားတဲ့ SoC ကိုကြိုက်တယ်ဒါပေမဲ့10သိန်းမပေးခြင်းကိုနည်းနည်းလေးပိုတက်တာမရှိဘူးလားအကိုကြီးရေလို့ပြောလိုက်မှာပေါ့နော်အဲ့ချိန်မှာ M33 ထွက်လာမှာပေါ့အဲ့ဒီတစ်ခုပဲစဉ်းစားမိတယ်ဒါပေမဲ့ A53 10သိန်းဆိုတာထက် M33 ရဲ့3သိန်းกว่าဟာချက်ကကွာတဲ့နာထက်ပိုกว่าတယ် build quality camera design speaker display ကောင်းกว่าတယ် SoC တခုပဲတူတာထားပါတော့ SoC အကြောင်းဆက်ပြောမယ် SoC က तू က5 nanometer architecture ပေါ်မှာသုံးထားတာဆိုတော့ power efficiency ဘိုင်းမှာအားသာတယ် performance ဘက်ကိုဦးစားပေးတဲ့ SoC မဟုတ်နေဘူးဆိုတော့ဖုန်းကိုတာမန်လောက်ပဲသုံးမဲ့သူတွေအတွက်ကတော့တော်တော်ကောင်းတယ်ဆိုတော့ဖုန်းကို day to day usage မှာ performance အရာသုံးလို့တော်တော်အဆင်ပြေတယ် battery ကလည်း 9000 mAh ပါတယ်ဆိုတော့ပုံမှန် daily usage မှာတော်တော်လေးသုံးခံတယ်ပြတ်သူမှာအားကုန်စီက always on display လို့ဘာလို့လဲမပါဘူးဆိုတော့ power စားမဲ့အပိုင်းနည်းတယ်ဗျာ charging က 25W fast charging ပဲပါမယ်အဲ့ဒါလည်းဒီဈေးမှာလက်မခံနိုင်စရာအကြောင်းတစ်ခုပဲအရင်ဆိုတော့မဟုတ်ဘူးပေါ့ဗျာ33W လောက်ဖြစ်ရင်တော့ပိုကောင်းတာပေါ့ဆိုတော့အနှစ်ချုပ်လိုက်မယ်ဆိုရင်တော့ဒီဖုန်းကိုသုံးရတဲ့ experience ကဘာမှခြုံထွက်နေတဲ့အရာတော့မရှိဘူးသူ့မှာသုံးထားတဲ့ display တွေ camera တွေ speaker တွေကြောင့်ဒီဖုန်းကကောင်းနေတဲ့အပိုင်းရလို့မြင်စရာမရှိဘူးဖြစ်နေတာတကယ်ကတော့သူ့မှာကောင်းတဲ့အပိုင်းတွေတော့ရှိပါတယ်အဲ့ဒါတော့ software လို့ပြောလို့ရတာပေါ့နော်One UI 4.1 ကို Android 12နဲ့ဆိုတော့ Samsung ကိုသူ့ရဲ့ One UI ကိုသုံးရတာကြိုက်တယ်ဆိုတဲ့သူတွေအတွက်ကတော့တခြားရွေးချယ်စရာလည်းမရှိဘူးဒါကောင်းတဲ့အပိုင်းလို့ပဲပြောရမှာပေါ့ဆိုတော့ One UI နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဗီဒီယိုတက်လုပ်ထားတာရှိတယ်အဲ့ဒါကလည်းတွက်ချက်ကြည့်လိုက်လို့ရတယ်ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ M33 ကိုခြုံငုံသုံးသပ်ရမယ်ဆိုရင်သူ့မှာဝယ်ဖို့အကြောင်းပြချက်ကောင်းကောင်းမွန်မွန်ကြီးကြီးမားမားမရှိနေဘူးပြက်သားသားတည်ထားစေချင်တာသူ့မှာပါတဲ့120Hz display တို့5 nanometer SoC တို့ 5G သုံးလို့ရတယ်ဆိုတာတို့အဲ့ဒါတွေကဝယ်ဖို့စဉ်းစားသင့်တဲ့အချက်တွေမဟုတ်ဘူးလို့ပြောရမယ်။အားနာနာနဲ့ကောင်းတာလေးရှာပြီးတော့ပြောရမယ်ဆိုရင်ဒီ9သိန်းဝန်းကျင်လောက်မှာ battery အသုံးခံပြီးတော့ Samsung မှာ Samsung ပဲဖြစ်ရမယ်ဆိုတဲ့သူတစုအတွက်ဒီဖုန်းကဝယ်ဖို့တင်တော်ပါလိမ့်မယ်။ဆိုတော့ကျွန်တော်ရဲ့အမြင်အရဆိုရင်တော့ဒီဈေးဝန်းကျင်မှာဒီတက်ပိုသုံးလို့ကောင်းမဲ့ဖုန်းတွေပိုကောင်းတဲ့ hardware တွေအဲ့ဒါတွေအများကြီးရနိုင်သေးတယ်လို့ပဲပြောချင်တယ် Samsung မှာ Samsung fan ဆိုလို့ရှိရင်တော့မဝယ်ပါနဲ့လို့မတားချင်ပါဘူးဒါပေမဲ့ display quality တွေပိုကောင်းတဲ့ Samsung A series ရဲ့ကိုတော့ပို့ပြီးတော့စဉ်းစားစေချင်တယ်ဒါလို့ပါပဲခင်ဗျားတို့ရော M33 ကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့